အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ဘစ်စပေါ်ရီယက်ရှင်ချန်နယ်ကနေကြိုဆိုလိုက်ပါတယ်ခင်ဗျာဒီနေ့ကတော့ຫນွေဥတော်လိုင်းရေးတုံးနေမြောက်နေ့ဖြစ်ပါတယ်ဗောနော်အဲ့အတွက်အတန်တိတ်တပိတ်ကိုပြုလုပ်နေကြတယ်ဗောနော်အဲ့တော့တချို့တွေကစိုင်းနေဖွင့်ရမှာလားပိတ်ရမှာလားဆိုဆိုဖြစ်နေတော့ဘာဖြစ်လဲဆိုတော့တော်လိုင်းရေးကိုကွန်ပျူတာအဖြစ်လည်းပိတ်ချင်တယ်ဒါပေမဲ့တစ်
ထားပါတယ်ရုံးနဲ့ဆိုင်များပိတ်ဆရာမလို့ပဲတဲ့မြို့ဦးတော်လိုင်း၃နှစ်ပြည့်အပြင်မထွက်အသံတိတ်တပိတ်ဖြင့်အဖြူရောင်လှရှမှုတွေပြည်သူများပါဝင်ကြရင်တပိတ်ကောင်းဒေါက်တာတေစာဆန်းတိုက်တွန်းဆိုတဲ့ခေါင်းစဉ်လေးနဲ့ပေါ့နော်ဒီမှာဒီအသံတိတ်တပိတ်ထဲမှာပေါ့နော်ဆိုင်နေပိတ်ဆရာမလို့ပဲပါဝင်လို့ရတယ်ဆိုတဲ့အကြောင်းကိုသူပြောထားရှိပါတော့အဲ့တော့သူဘာတွေပြောထားလဲဆိုတော့ကျွန်တော်တခြားသွားနှောင်းကြည့်အောင်နော်လေသာအပ်တဲ့ဒေါ်လာပြည်သူအပေါင်းတို့ခင်ဗျာကျွန်တော်ကဒေတာတန်ဖြစ်ပါတယ်အခုကျွန်တော်တို့ဒါပြည်သူຫນွေဦးဒေါ်လာရေးကြီးအချိန်၃နှစ်ပြည့်တဲ့အချိန်မှာကျွန်တော်တို့ဒီဒေါ်လာတိုက်ပွဲဒေါ်လာခီးအတွက်အင်မတန်အရေးကြီးတဲ့ခံယူချက်စိတ်ပိုင်းချက်မှုနဲ့အင်မတန်အရေးကြီးတဲ့ဒေါ်လာလူမှုတိုက်ပွဲလှုပ်ရှားမှုများအကြောင်းကိုဒီကနေ့သတင်းစကားပေးတင်ကြခြင်းလို့ပါခင်ဗျာအဲ့တော့အားလုံးသိကြတဲ့အတိုင်းအခုလာမဲ့ဒါဖေဖော်ဝါရီလ၁ရက်နေ့2024ဆိုရင်ဒီသူຫນွေဦးဒေါ်လာရေးဒီအချိန်၃နှစ်ပြည့်မနေ့ကတင်တာနော်မနေ့ကအော်ဒီအချိန်မှာကျွန်တော်တို့အားလုံးသိရှိနားလည်ထားကြည့်တာဒါကတော့ပါလဲဆိုတော့ကျွန်တော်တို့ဒီပွဲမှာစစ်အာဏာယူရအဖို့ဒီသူဒေါ်လာရေးအပေါ်အနိုင်ယူဖို့ကျွန်တော်တို့ပြည်သူအပေါ်နိုင်ယူဖို့ဆိုတာလုံးဝမဖြစ်နိုင်တော့ဒီပွဲကမဟုတ်ချာကျွန်တော်တို့ပြည်သူတစ်ပတ်နိုင်မှာပေါ့ဗျာဒါကတော့အင်မတန်ရှင်းလင်းပြသခဲ့ပါတယ်အဲ့တော့ရှေ့ဆက်ပြီးတော့ကျွန်တော်တို့သွားရမယ့်၃နှစ်အလွန်ကာလတွေကတော့ကျွန်တော်တို့အောင်ပွဲအတွက်အောင်ပွဲနဲ့ထိုက်တယ်လေဆိုတော့အောင်ပွဲကိုအမြန်ဆုံးရဖို့ဘုကျွန်တော်တို့အကောင်းဆုံးသက်တည်ပြရမယ့်အခြေဖြစ်ပါတယ်။ဒီနေ့ပြောရင်တော့ဗျာကျွန်တော်တော်လန်တိုင်ပွဲမှာတက်ဆုံဖွင့်လက်ကိုညွှန်ရမယ့်အခြေဖြစ်တယ်လို့ကျွန်တော်အနေနဲ့ပြောချင်ပါတယ်ခင်ဗျ။အဲ့တော့ကျွန်တော်တို့ဒီတော်လန်ရေးကြီးကိုဖျက်ဆီးမယ်ဆိုတဲ့အခါမှာကျွန်တော်တို့စွဲကင်ထားတဲ့ကျင်သုံးနေတဲ့မဟာဒီဝါကတော့ဒါဒီလူအလုံးသိရှိပြီးသားဖြစ်ပါတယ်။ဒီသူစစ်မဟာဗျူဟာပေါ့ဗျာတနည်းပြောရင်တော့စည်ရေးတိုက်ပွဲလက်နက်ကိုင်တိုက်ပွဲနဲ့ဒီဘက်ကလူထုတိုက်ပွဲလူထုလှုပ်ရှားမှုနှစ်ခုကိုဒီတော်လန်ကြီးရဲ့နောက်တိုင်ကြီးနှစ်ခုကိုဟန်ချက်ညီကြီးပေါင်းဆက်ပြီးတော့ဒါကျွန်တော်တို့သွားနေကြအဲ့တော့စည်ရေးတိုက်ပွဲ M resistant နဲ့တစ်ဖက်ကလူထုတိုက်ပွဲလူထုလှုပ်ရှားမှုတွေ Civil resistant တော့ဒီနှစ်ခုကိုပေါင်းဆက်တဲ့ကျွန်တော်တို့ဒါ Total resistant ဆိုတဲ့နော်ကျွန်တော်တို့မဟာဗျူဟာနဲ့ချီတက်လာခဲ့ကြတာချီတက်နေကြတာလည်းဖြစ်ပါတယ်ခင်ဗျာအဲ့ဒီတော့တစ်ခါကလက်နဲ့ကင်တိုက်ပွဲကတော့အားလုံးသိကြတဲ့အတိုင်းတလိုင်းပြီးတလိုင်းဆိုလို့ပေါ့ဗျာတစ်စင်းပြီးတစ်စင်းမြင့်တက်မြင့်လာဖို့ပဲဖြစ်ပါဒီအချိန်မှာကျွန်တော်တို့ပြည်သူအားလုံးပါဝင်နိုင်တဲ့နှဲ့နေလေအောင်မြေဆောင်မကြံပေါ့ဗျာကျေးလက်မှာပဲနေနေမြို့ပြမှာပဲနေနေပြည်တွင်းမှာပဲနေနေပြည်ပမှာပဲနေနေပြည်သူလူထုတရက်လုံးပါဝင်နိုင်တဲ့တိုက်ပွဲနီးနာကြီးတစ်ခုကတော့လူထုတိုက်ပွဲလူထုလှုပ်ရှားမှုတွေဖြစ်ပါတယ်ခင်ဗျအဲ့တော့လူထုတိုက်ပွဲလူထုလှုပ်ရှားမှုဆိုရင်လည်းပြည်သူအားလုံးသိရှိပြီးသားပဲအဲ့ဒါကျွန်တော်တို့ရုံးမတက်ပဲရုံးထွက်ဖြစ်ကြတဲ့ CDN လှုပ်ရှားမှုပါဒီလူလူအခွင့်အရေးတပိတ်တွေဗန္ဓာရေးစစ်မျက်နှာနိုင်ငံတကာတပ်တမန်ရေးရစစ်မျက်နှာစိတ်ရဲစစ်စင်ရေးဝါဒဖြန့်ချီရေးစစ်မျက်နှာစတဲ့ဒီမျက်နှာစာအသီးသီးပုံများဒါပြည်သူအားလုံးပါဝင်တဲ့ကျွန်တော်တို့တော်လန်တိုက်ပွဲတွေကိုဒါလူလူတိုက်ပွဲလူလူလှုပ်ရှားမှုလို့ခေါ်တာအဲ့တော့စစ်ရေးတိုက်ပွဲနဲ့လူလူတိုက်ပွဲကိုကျွန်တော်တို့ခံကြံကြီးပေါင်းဆက်ပြီးတော့ဒီတော်လန်ရေး၃နှစ်အလွန်ကာလတွေမှာပို့ပြီးတော့ကျွန်တော်တို့တော်လန်အလုပ်တွေကိုလူတိုင်းတာဝန်ကိုယ်စီလက်ကျေပေါ်အောင်ဆက်လက်ပြီးဖန်ရွက်ကြတာပေါ့ဗျာဒီတော်လန်ရေးကပြည်သူတော်လန်ရေးဖြစ်တယ်အဲ့တော့ဗျာကျွန်တော်တို့ပြည်သူတွေအနေနဲ့အားလုံးတွေဒီတော်လည်ကြီးကိုထောက်ခံဒါပါပဲကွာဆိုတာနဲ့ပို့တဲ့လက်တွေ့ပေါင်းဝင်ပူးပေါင်းမှုတွေနဲ့အကောင်းဆုံးသက်တည်ပြရမယ့်အချိန်အကောင်းဆုံးအလုပ်လုပ်ရမယ့်အချိန်ဆိုကျွန်တော်တို့အနေနဲ့ဒီနေ့နဲ့ခံယူပါတယ်ခင်ဗျအဲ့တော့ဒါအခုအနည်းဆုံးဆိုရင်ဒါတော်လည်ကြီး၃နှစ်ပြည့်ဖြစ်ပွားရတဲ့ရက်နေ့ဒီအတွက်ကျွန်တော်တို့တနိုင်ငံလုံးဤရင်းဤပါအားလုံးပါဝင်နိုင်တဲ့လူထုတိုက်ပွဲလူထုသုံးရှာမှုတိုက်ပွဲခေါ်ဆောင်ကြီးတွေကျွန်တော်တို့ရှိပါတယ်ခင်ဗျဒါပထမဆုံးတစ်ခုကတော့ဒါလူပြည်သူအားလုံးသိရှိပြီးသားသဘောပေါက်ပြီးသားဖြစ်တဲ့အပြည့်မထွက်အတန်တိတ်တပိတ်လှုပ်ရှားမှုကြီး silent strike ပေါ့ဗျာ silent strike ဟိလို့ပြောရင်လည်းပြည်သူအားလုံးသိကြီးသားပါကျွန်တော်တို့ဟုတ်လားသိပါတယ်ငါတို့မျိုးငါတို့ဒေသငါတို့ပိုင်တယ်ငါတို့ငြိမ်ငြိမ်မယ်ငါတို့လှုပ်ချင်လှုပ်မယ်ငါတို့ပြည်သူကိုဒင်းလို့စစ်မိတ်သားတွေလုံးဝအုပ်ချုပ်ခွင့်မရသေးရဆိုတာကိုဒီကျွန်တော်တို့အပြည့်မထွက်အတန်တိတ်တပိတ်ကြီးနဲ့ရှင်းပါလဲပဲအောင်မြင်စွာပေါ်ဆောင်ခဲ့တယ်ကျွန်တော်တို့မြန်မာပြည်သူတွေရဲ့တော်လန်စိတ်သူဒီညီညွတ်မှုနဲ့ဇွဲတက်ပြီးကိုကဘာလုံးကတော့အန်အောချီးမွမ်းရတဲ့တိုက်ပွဲနီးနာကြီးလေဖြစ်ပါတယ်ပြီးခဲ့တဲ့နှစ်မှာဆိုတော့ရမ်းအောင်မြင်တယ်နော်တော်တော်လေးနိုင်မြင်ကြီးရပါနော်ဒီနှစ်မှာလည်းအောင်မြင်မယ်ဆိုတာယုံကြည်တယ်ညနေကြရင်တော့ပုံတွေတက်လာပါလိမ့်မယ်နော်ဒါကြောင့်ဒါမဲ့ဖေဖော်ဝါရီ၁ရက်နေ့မနေ့၁၀နာရီရနေ့ညနေ၄နာရီအထိကျွန်တော်တို့ပြည်သူအားလုံးပ
ကိုယ်စီကိုယ်ဆိုင်ကိုယုံကိုမိုးကောင်အောင်ပါပဲနေပြီးတော့အပြင်မထွက်တန်တဲ့တဲ့ကြီးကိုကျွန်တော်တို့ဟာအားလုံးအောင်မြင်ရင်ပေါ်ဆောင်ဆင်ွဲကြပါတယ်ဖြစ်ပါတယ်။နောက်ထပ်ကျွန်တော်တို့လူထုတိုက်ပွဲတစ်ခုကျွန်တော်တို့တိုက်တွန်းနေတာတော့အဖြူရောင်လှုပ်ရှားမှုပိုက်ကြံပိတ်ဖြစ်ပါတယ်။အဲ့တော့အဖြူရောင်လှုပ်ရှားမှုပိုက်ကြံပိတ်ဖြစ်လို့ပြောရတဲ့တကယ်တော့ကျွန်တော်တို့မြန်မာပ
ကျွန်တော်တို့အခုပေါ်ဆောင်တဲ့အပြောင်းအလဲရှားမှုကဘာကြီးဝေတာလဲဘာသတင်းစကားပေးတာလဲဆိုတာအဓိကကြီးပဲကျစ်ဒီသုံးခုကျွန်တော်တို့ရှိပါတယ်ခင်ဗျာအဲ့တော့ကျွန်တော်တို့အခုပေါ်ဆောင်တဲ့အပြောင်းအလဲရှားမှုကဘာကြီးဝေတာလဲဘာသတင်းစကားပေးတာလဲဆိုတာအဓိကကြီးပဲကျစ်ဒီသုံးခုကျွန်တော်တို့ရှိပါတယ်နံပါတ် 1 ကျွန်တော်တို့အခုပြည်သူတွေကြအရသာမရွေးဆလားเนาะစစ်ကောင်စီကလေးချောင်းကနေเนาะဘုံကျင်းနေတဲ့အကြမ်းဖက်နေတဲ့ကျွန်တော်တို့ဒီကိစ္စအတွက်ဒီစစ်ကောင်စီဒီကိုလေးရင်လောင်းသားပြီးရောင်းချပေးနေတယ်တဲ့ယူပို့ဆောင်ပေးနေတဲ့နိုင်ငံတကာနိုင်ငံတွေအဖွဲ့အစည်းတွေကုမ္ပဏီတွေကိုကျွန်တော်တို့အမြန်ဆုံးရတန်းကရကြဖို့ ဖက်စစ်တပ်ကိုလေးရင်လောင်းသားပြီးရောင်းချပေးနေတာရတန်းကရကြဖို့မြန်မာပြည်သူတွေကဒီအဖြူအဝါမလို့တောင်းမှုကြီးနဲ့တောင်းဆိုကြတာလည်းဖြစ်ပါတယ်နံပါတ် 1 ကျွန်တော်တို့အခုဆိုရင်ဟုတ်လားနိုင်ငံသားမှုတွေပေါ့ဗျဒေါ်လာငွေအလူလဲလိုအပ်နေတဲ့စေုံစုကနိုင်ငံတကာရောက်ပြည်သူတွေဒီကမြန်မာနိုင်ငံသားတွေဆိုအတင်းအဓမ္မမင်းတို့ခွန်ခါတွေကောက်ခံနေတာလည်းကျွန်တော်တို့အသိဖြစ်ပါတယ်အဲ့တော့နိုင်ငံတ
တယ်ဖြစ်ပါတယ်လှုပ်ရှားကြတာလည်းဖြစ်ပါတယ်နံပါတ်3ချက်ကတော့ကျွန်တော်တို့အားလုံးသိကြတဲ့အတိုင်းအခုချိန်မှာဟုတ်လားဒီအကြက်ဖက်စစ်တပ်ရဲ့ခိုးကြွေခံနေရတဲ့သတိခံနေရတဲ့ဒီပင်ကတပ်မှုတပ်သားတွေကျွန်တော်တို့ဒီနေ့ကပါနေတာပါခင်ဗျားတို့အနေနဲ့အမြန်ဆုံးကြီးသူရင်ကိုကိုယ်ဆောင်ရပါအလံဖြူထောင်ရပါနော်လက်နဲ့စွန့်ရပါကျွန်တော်တို့ဖက်စစ်တပ်ကိုစွန့်ခွာရပါကြီးသူရင်ကိုကိုယ်ဆောင်ရပါဆိုတာကိုဒီ white campaign နဲ့ကျွန်တော်တို့ဒါအရေးစကားပြေးလိုက်တာတိုက်တိုးလိုက်တာလည်းဖြစ်ပါလိမ့်ခင်ဗျာဒီအဖြစ်အလို့ကြားမှုတော့ကျွန်တော်တို့ဒါဖေဖော်ဝါရီ1ရက်နေ့ကျော်တိုင်း3နှစ်ပြည့်ဒီကိစ္စတစ်ခါတည်းမဟုတ်ဘဲနောက်လည်းပဲရည်ရှိကျွန်တော်အပတ်စဉ်တနင်္လာနေ့တိုင်းပေါ်ဆောင်သွားကြဖို့တနင်္လာနေ့တိုင်းနော်ဖြစ်ပါလိမ့်ခင်ဗျာအဲ့တော့ဗျာအခုတော်လန်ခီ3နှစ်ပြည့်အချိန်ကနေကျွန်တော်တော်လန်တာဝန်အသီးသီးတော်လန်အလုပ်အသီးသီးကိုနော်ကျွန်တော်တို့ဒါပြတ်ဆုံးခွင့်ရက်ကိုနှွင့်ရမယ်နော်အဆုံးသတ်အောင်ပွဲစီကိုလူတို့တော်လန်လိုင်းနေနဲ့ပြတ်ဆုံးခွင့်ရက်ကုန်လို့ကြီးတတ်ကြပါသို့လို့သူအလေးနဲ့တိုက်တွန်းတာပါခဲ့ပါလေခင်ဗျာအရေးတော်ကိုအောင်ရမယ်โอเคဒါတော့ဒေါက်တာတီဆာဆန်းပြောသွားတဲ့သတင်းတူပဲဖြစ်ပါမယ်เนาะအဲ့တော့ဆိုင်ဖွဲ့ရမလားပိတ်ရမလားဆိုတော့ရှင်းလင်းသွားပြီပေါ့เนาะအဲ့တော့အားလုံးပဲ God bless you